မာနိုင်ငံကကျောင်းသားလူငယ်တွေရဲ့ကိုယ်ပိုင်ယဉ်ရှင်းဆွေးနွေးရေးတွေကိုခြားပြခဲ့တဲ့ကျောင်းသားပွဲတော်2018ကိုဇူလိုင်12ရက်နေ့နဲ့13ရက်နေ့ကရန်ကုန်မြို့မြမကွင်းမင်းစင်စင်တာမှာကျင်းပခဲ့တာပါ။အနောက်ပိုင်းနည်းပညာတက္ကသိုလ်တန်လင်းနည်းပညာတက္ကသိုလ်မြမနိုင်ငံရေကြောင်းပညာတက္ကသိုလ်ရန်ကုန်အချိန်ပိုင်းတက္ကသိုလ်ရန်ကုန်စီးပွားရေးတက္ကသိုလ်ဒဂုံတက္ကသိုလ်နဲ့အမျိုးသားစီမံခန့်ခွဲမှုပညာဒီဂရီကောလိပ်စားတဲ့ကျောင်းသားသမဂ္ဂ9ခုကဥဆောင်ကျင်းပခဲ့တာဖြစ်ပြီးဖြောပြမှုကဏ္ဍ၊ဆွေးနွေးရေးကဏ္ဍ၊တင်ပြမှုကဏ္ဍနဲ့ပညာရေးကဏ္ဍစတဲ့ကဏ္ဍကြီးဆောက်ကုနဲ့ကျင်းပခဲ့တာဖြစ်ပါတယ်။လူငယ်တွေဘယ်လိုကျေးဇူးရမှာလဲဆိုတော့တို့ကတော့နည်းနည်းဟိုဗလဲကျွန်တော်တို့အခုလက်ရှိမှာဆိုရင်ကဏ္ဍက6ခုခွဲတာရယ် entertainment ရှိမယ် project ရှိမယ် actual ရှိမယ် panel discussion ရှိမယ် presentation ရှိတော့ education career မှာရှိပါအဲ့ဒါလူငယ်တွေကဘယ်လိုကျေးဇူးရမှာလဲတို့ရဲ့တူကဏ္ဍတစ်ခုချင်းလည်းတို့လုံနိုင်ကြတယ်ဒီပွဲမှာပြသနိုင်မှာဖြစ်ပါတယ်ကျွန်တော်ကအဲ့ဒီလုံနိုင်တဲ့ပြသဖို့ပဲဒီပွဲကိုစီစဉ်ဆောင်ရတယ်ပေါ့ဗျာ။ဒီမေရဲ့လုံနိုင်ဆိုင် innovation idea တွေဆိုအဲ့ဒါတွေကိုဒီတိုင်းချပြတဲ့ပွဲပါ။ဘာလို့လဲဆိုတော့ကျွန်တော်တို့ကလက်ရှိနောက်ပိုင်းမှာ project တွေအဲ့လိုလူငယ်တွေပဲပေါင်းလုပ်တဲ့ပွဲနည်းနည်းလေးသိရှိပါတော့။ဒါအပြင်လူငယ်တွေအနေနဲ့ကိုယ်တင်ကြားနေတဲ့အကြောင်းအရာတွေအပြင်တခြားအကြောင်းတွေမှာတင်ကြားပို့ချပေးတဲ့အကြောင်းအရာတွေကိုတနေ့ရက်ထဲမှာနေနိုင်မှုရည်ရွယ်ပြီးဒီကျောင်းသားပွဲတော်ကိုကျင်းပရတာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်တို့ဒီအခု presentation ဟာခန္ဓာမှာဆိုရင်တော့ကျွန်တော်တို့ TTU ပါမယ်ရေစင်းစိုက်ပျိုးရေးစတဲ့တက္ကသိုလ်တွေကပါမှာပါအဓိကရွေးချက်ကတော့ကျွန်တော်တို့တခြားခုအကြောင်းမဟုတ်ဘဲနဲ့တခြားအကြောင်းအားလာတဲ့လူတွေကသူများအကြောင်းတွေမှာဘာတွေတင်နေရတယ်ဘာတွေတက်မြောက်ထားရဲဆိုတာကိုလေ့လာမှာဖြစ်ပါတယ်ကျွန်တော်တို့ဒီပွဲကအခု2018မှာပြန်လုပ်တဲ့ပွဲပါ2015တော့လုပ်ခဲ့တယ်ဒါပေမဲ့2016နဲ့2019မှာဒီပွဲကြီးမလုပ်ခဲ့ဘူးအဲ့တော့ဒီ session မှာကဒီ2015နဲ့မတူအောင်ကျွန်တော်ဒီဇိုင်းတွေအများကြီးလည်းပြောင်းလာတယ်ပို့ပြီးတော့ organizer တွေကလည်းပို့ပြီးတော့ချိန်ပြီးပြီးတော့ပါဝင်လှူရှာတာပါဝင်လှူရှာတာပါတယ်ဟုတ်ကျွန်တော်တို့ဒီပွဲကနေပြီးတော့ရမှာကတော့ကျွန်တော် entertainment တွေပါမယ်project တွေ presentation အပြင်ဒီ panel discussion တွေပါမှာဖြစ်ပါတယ်ဒီအကောင်ကောင်းကတော့ကျွန်တော်အများကြီးတော့မျှော်လင့်နေတာပေါ့ဒီပွဲကနေပြီးွားရလာမယ်ရလက်တည်ရတော့ဟုတ်ကျောင်းသားပွဲတော်ကို2015ခုနှစ်ကရန်ကုန်မြို့မှာပထမအကြိမ်ကျင်းပခဲ့တာဖြစ်ပြီးအခု2018ခုနှစ်မှာကျင်းပတဲ့ပွဲတော်ဟာဒုတိယအကြိမ်ကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာ